အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့နိုင်ငံတကာကအလုပ်တွေကိုရှောက်ထားဖို့အတွက် professional ကျပြီးတော့အလုပ်ရနိုင်ခြင်းများတဲ့အလုပ်လျှောက်လာရေးသားမှုပုံစံအကြောင်းကိုပြောပြပေးသွားချင်တာပဲဖြစ်ပါတယ်အလုပ်လျှောက်လာရေးသားမှုပုံစံတွေနဲ့ပတ်သက်ပြီးတော့ဒီအရှိမဗီဒီယိုတွေအများကြီးလုပ်ပေးခဲ့ပါတယ်ဒါပေမဲ့ဒီနေ့ဗီဒီယိုနဲ့လုံးဝခွဲပြားပါတယ်ဘာဖြစ်လို့လဲဆိုရင်တော့ international company တွေဖြစ်တဲ့Google တို့ Microsoft တို့ Apple တို့ကအလုပ်လျှောက်ပြီးတော့အလုပ်ရခဲ့တဲ့သူတွေရဲ့အလုပ်လျှောက်လာရေးသားမှုပုံစံတွေရဲ့ Career Development ဆိုင်ရာ CRG တွေရဲ့ပြောကြားချက်တွေကိုမှ research လုပ်ပြီးတော့နိုင်ငံတကာအလုပ်လျှောက်ထားမှုတွေအတွက်တင့်တော်ပြီးတော့အလုပ်ရနိုင်ခြင်းများတဲ့အလုပ်လျှောက်လာရေးသားမှုပုံစံအစ်စ်အကြောင်းကိုပြောပြပေးမှာဖြစ်တဲ့အတွက်ကြောင့်လို့ပဲဖြစ်ပါတယ်။ Okay အဲ့တော့နိုင်ငံတကာအလုပ်တွေကိုလျှောက်ထားတဲ့အခါမှာprofessional ကြပြီးတော့အလုံးရနိုင်ကြီးများတဲ့အလုံးလျှောက်လာတစားရေးသားဖို့ပထမအဦးဆုံးကတော့စဉ်းစားရမယ့်အချက်က CV ရေးမှလား resume ရေးမှလားဆိုတာပဲဖြစ်ပါတယ်အဲ့တော့ CV နဲ့ resume ဘာတွေကွာလဲဆိုတာနဲ့ပတ်သက်ပြီးတော့အရှိအဗီဒီယိုတွေမှာကပြောပြပေးထားခဲ့ပါတယ်အခုထပ်ပြီးတော့အနေအချင်းပြန်ပြီးတော့ပြောပြပေးချင်ပါတယ် CV ဆိုတာကကတော့ရေရဲ့ career life ကြီးတစ်ခုလုံးအကြောင်းကိုရေးသားဖော်ပြတာဖြစ်ပါတယ် CV မှာအချက်အလက်တွေအပြည့်စုံဖော်ပြရတယ်စာရွက်ရည်တွေအများကြီးဖော်ပြရတယ် CV ကိုအဓိကအနေနဲ့ပညာရေးနယ်ပယ်လျှောက်ထားမှုတွေမှာပို့ပြီးတော့အသုံးပြုတာဖြစ်ပါတယ် resume ကိုကြတော့ကေတို့အခုလျှောက်မဲ့လျှောက်ထားမဲ့အလုပ်နဲ့ကိုက်ညီမှုရှိတဲ့အချက်လက်တွေကိုပဲထုံးနှုတ်ပြီးဖော်ပြတယ် resume ကိုစာမျက်နှာတမျက်နှာအတွင်းမှာဖော်ပြတယ် resume ကိုအလုပ်လျှောက်တဲ့အခါမှာအဓိကအသုံးပြုတာဖြစ်ပါတယ်အဲ့တော့ကေရိုတွေကနိုင်ငံတကာကအလုပ်တွေကိုရှောက်ထားဖို့အတွက်ဆိုရင် resume ကိုအသုံးပြုရမှာဖြစ်ပါတယ် CV ကိုအသုံးပြုရမှာမဟုတ်ပါဘူး Okay အဲ့တော့နိုင်ငံတကာကအလုပ်တွေကိုရှောက်ထားဖို့အတွက် professional resume တစ်စောင်ဘလို့ရေးသားကြမလဲအဲ့ဒီအပိုင်းနဲ့ပတ်သက်ပြီးတော့ကေကအပိုင်းနှစ်ပိုင်းနဲ့ပြောပြပေးချင်ပါတယ်ပထမအပိုင်းကတော့ resume ဝင်ရေးသားရမယ့် format ကပါဝင်ရမယ့်အချက်တွေဖြစ်ပါတယ်ဒုတိယအပိုင်းကတော့ resume ရေးသားတဲ့အခါမှာတတိထားရမယ့်စောင့်ရံရှောင်ရံအချက်တွေပဲဖြစ်ပါတယ် Okay အဲ့တော့ပထမအချက်အနေနဲ့ resume တစ်စောင်ကို professional ကြကြရေးသားတော့မယ်ဆိုရင်ဘလို format နဲ့ရေးမလဲ။ဘာအချက်လက်တွေပါဝင်မလဲဆိုတာကိုစပြီးတော့ပြောပြပေးပါမယ်။နံပါတ်၁ပါဝင်ရမယ့်အချက်ကတော့ကိုယ့်ရဲ့နာမည်အပြည့်စုံဖြစ်ပါတယ်။စာရွက်ရဲ့ထိပ်ဆုံးမှာကိုယ့်ရဲ့နာမည်အပြည့်စုံကိုအရင်ဆုံးထည့်ရမှာဖြစ်ပါတယ်။ဒုတိယအနေနဲ့ပါဝင်ရမယ့်အချက်ကတော့ professional title ပဲဖြစ်ပါတယ်။အဲ့ professional title ဆိုတာကကိုယ်လျှောက်မဲ့အလုပ်မှာဖော်ပြထားတဲ့position မဟုတ်ပါဘူးတချို့ကဘလို့ထင်လဲဆိုရင်ကိုရှောက်မဲ့အလုပ်မှာဖော်ပြထားတဲ့ position ကိုကိုယ့်ရဲ့ professional title အနေနဲ့ပြန်ထည့်ရလို့ထင်ကြပါတယ်အဲ့ဒါကလုံးဝမှားပါတယ် professional title ကိုဖော်ပြတဲ့အခါမှာကေရိုတွေမှာရှိခဲ့တဲ့လုပ်ငန်းဝင်နဲ့သက်ဆိုင်တဲ့ experience အတွေ့အကြုံတွေနောက်ပြီးတော့ကျွမ်းကျင်တဲ့ skills တွေရဲ့လုပ်ငန်းဝင်မှာကေရိုတွေတကယ်လက်တွေ့တာဝန်ယူမှုတာဝန်ခံမှုနဲ့လှုပ်ဆောင်နိုင်တဲ့ကဏ္ဍတွေပေါင်းစပ်ပြီးတော့ပေါ်ပြရတာပဲဖြစ်ပါတယ်အဲ့တော့ဥပမာအနေနဲ့ကေကအယောင်းမိုင်းနဲ့ပတ်သက်ပြီးတော့အတွေ့အကြုံရှိတယ်ဘလို့စီမံရမလဲသိတယ် process တွေကဘာလဲဆိုတာသိတယ် marketing ပိုင်းနဲ့လည်းအဲ့လိုပဲဘလို့စီမံရမလဲသိတယ် process တွေကိုနားလည်ရဆိုရင်ကေရဲ့ professional တိုက်တဲ့အနေနဲ့ကေက sales and marketing manager ဆိုပြီးတော့တက်ထားလိုက်လို့ရပါတယ်အဲ့တော့ professional တိုက်တွေကိုပေါ်ပြတဲ့အခါမှာကိုကကိုနဲ့ကိုက်ညီမှုရှိတဲ့ professional title ကိုဖော်ပြပေးရမှာဖြစ်ပါတယ်အကယ်၍များကိုရဲ့ professional title ကိုမစင်စားတတ်ဘူးမဖော်ပြတတ်ဘူးဆိုရင်ကူညီပေးမယ့် website တစ်ခုရှိပါတယ်အဲ့ဒါကတော့ easy peasy AI လို့ခေါ်တဲ့ website ပဲဖြစ်ပါတယ်အဲ့ website ထဲမှာကိုလှုပ်ဆောင်နိုင်တဲ့အပိုင်းတွေကိုရေးသားလိုက်ပြီးတော့ generic ဆိုတာကိုနှိပ်လိုက်မယ်ဆိုရင်ကိုနဲ့ကိုက်ညီမှုရှိတဲ့ professional title ကိုထုတ်ပေးမှာဖြစ်ပါတယ်အဲ့တော့အဓိကအနေနဲ့ professional နဲ့တိုက်တဲ့ဒီရှင်းလင်းရမယ်တို့ရမယ်ပြီးတော့ကိုဆက်သွားမယ် career goal လို့ခေါ်တဲ့ career land ချောင်းနဲ့ကိုက်ညီမှုရှိရမှာဖြစ်ပါတယ်အဲ့တော့ professional title ရဲ့အောက်မှာဆက်ပြီးတော့ပေါ်ပြပေးရမယ်အကြောင်းအရာကတော့ဆက်သွယ်ရမယ်လိပ်စာတွေဖြစ်တဲ့ contact address တွေပဲဖြစ်ပါတယ် contact address တွေကိုပေါ်ပြတဲ့အခါမှာပထမအဆုံးပေါ်ပြရမှာကတော့ email လိပ်စာပဲဖြစ်ပါတယ် email နဲ့ gmail ဘာကွာလဲဆိုတာနဲ့ပတ်သက်ပြီးတော့ okay အရှိရဗီဒီယိုတွေမှာပြောပြထားခဲ့ပါတယ် Google ရဲ့ product ကိုအသုံးပြုပြီးတော့ email ပို့မယ်ဆိုရင် gmail ဖြစ်မယ် microsoft ရဲ့ product ကိုအသုံးပြုပြီးတော့ email ပို့မယ်ဆိုရင် outlook mail ဖြစ်မှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ email ကိုပေါ်ပြတဲ့အခါမှာ professional sign နေဖို့လ
လိုအပ်ပါတယ်။ nickname တွေနဲ့ဖွင့်ထားတာတို့၊ကနန်းတွေနဲ့ဖော်ပြထားတာတို့နောက်ပြီးွားတဲ့အခါမှာအတိတ်ပဲမရှိတဲ့နာမည်တွေနဲ့ဖွင့်ထားတဲ့ email တွေလုံးဝမသုံးရပါဘူး။ကိုယ့်ရဲ့အလုပ်လျှောက်လွှာမှာဖော်ပြထားတဲ့နာမည်အမှန်နဲ့ပဲ email ဖွင့်ပြီးအသုံးပြုရမှာဖြစ်ပါတယ်။အကယ်၍များကိုယ့်ရဲ့နာမည်နဲ့ပဲ email ဖွင့်လို့မရရင်အနောက်မှာကနန်းတွေကိုလိုက်ပြီးတော့မထည့်ပါနဲ့။အနောက်မှာ .professional, .business ဒါမှမဟုတ်ရင် country code ဖြစ်တဲ့ .mm ကိုယ့်ရဲ့နာမည်အတူကောက်ဖြစ်တဲ့ .နာမည်အတူကောက်ထည့်လို့ရပါတယ်။ဥမာခေရဲ့နာမည်ဆိုရင်ထက်ကေခိုင်ဖြစ်တဲ့အတွက်နာမည်အတူကောက်အနေနဲ့ HKK ဆိုပြီးတော့ပြန်ယူလို့ရတာဖြစ်ပါတယ်။အဲ့တော့ professional ကြတဲ့ email ကိုထည့်သွင်းပြီးတော့အသုံးပြုရမှာဖြစ်ပါတယ်။ email လိပ်စာပြီးွားတဲ့အခါမှာဆက်ပြီးတော့ဖော်ပြပေးရမှာကတော့ဖုန်းနံပါတ်ထည့်သွင်းရမှာဖြစ်ပါတယ်။ဖုန်းနံပါတ်ကိုထည့်သွင်းတဲ့အခါမှာအရှိမ country code ကိုထည့်သွင်းပြီးဖော်ပြရမှာဖြစ်ပါတယ်။09ကနေစပြီးတော့ဖော်ပြလို့မရပါဘူး။ဘာလို့လဲဆိုရင်ကိုကမတူညီတဲ့ region ကအလုပ်တွေကိုလှမ်းပြီးရှောက်ထားတဲ့အခါမှာဆိုရင်ဖုန်းခေါ်လို့မရတဲ့ပြဿနာတွေဖြစ်မှာဆိုလို့ဖြစ်ပါတယ်။အဲ့တော့ကိုယ့်ရဲ့ဖုန်းနံပါတ်ကအရှိမဒီ country code ကိုခွင်းစာခွင့်ပိတ်နဲ့ထည့်ပေးပါ။ country code ကိုဘယ်လိုထည့်ရမလဲမသိဘူးဆိုရင် Google ကိုသွားပြီးတော့ country code off ဆိုပြီးတော့ကိုယ့်ရဲ့ single ဖွင့်ထားတဲ့ country ကိုရိုက်ထည့်လိုက်ပါ။ဥမာမြန်မာကဖွင့်ထားတဲ့ single ဆိုရင် country code off မြန်မာပါ။ဖုန်းနံပါတ်ကိုဖော်ပြတဲ့အခါမှာခွင်းစာခွင့်ပိတ်နဲ့ country code ထည့်ပါ။ပြီးရင် 09 လို့စပြီးမဖော်ပြဘဲနဲ့0ကိုဖြုတ်ပြီးတော့ 9 အနောက်ကဖုန်းနံပါတ်တွေနဲ့ဖော်ပြပေးရမှာဖြစ်ပါတယ်။ဖုန်းနံပါတ်ထည့်ပြီးသွားပြီဆိုရင်နောက်ထပ်ဖော်ပြပေးရမှာကတော့ဒီ linkin ရဲ့ link ဖြစ်ပါတယ်။အဲ့တော့ဒီနိုင်ငံတကာကအလုပ်တွေကိုရှောက်ထားတဲ့သူတယောက်အနေနဲ့ linkin account တခုရှိဖို့မဖြစ်မနေလိုအပ်ပါတယ်။ linkin ဆိုတာကဒီ Facebook တို့ Instagram တို့လိုပဲ social media channel တခုပါ။ဒါပေမဲ့သူကအဓိကအနေနဲ့လုပ်ငန်းဆိုင်ရာ network ကိုချိတ်ဆက်ဖို့အတွက်ဖန်တီးထားတဲ့ social media platform တခုဖြစ်ပါတယ်။အဲ့တော့ linkin မရှိသေးရင် linkin account ဖွင့်ပါမယ်။ပြီးတော့လိုအပ်တဲ့အချက်လက်တွေကိုထည့်သွင်းပြရမှာဖြစ်ပါတယ်။ linkin မှာထည့်ရမယ့်အချက်လက်တွေကကိုယ့်ရဲ့အလုပ်လျှောက်လောက်မှာထည့်ရမယ့်အချက်လက်တွေနဲ့တော်တော်လေးဆင်တူပါတယ် linkin အသုံးပြုတာနဲ့ပတ်သက်ပြီးတော့ okay အရှိမဗီဒီယိုတွေအများကြီးလုပ်ပေးထားခဲ့ပါတယ်နောက်တစ်ထပ်ပြီးတော့လဲ update ဖြစ်တဲ့ဗီဒီယိုတွေထပ်ပြီးတော့လုပ်ပေးပါအောင်မယ် linkin ကလုပ်ငန်းဆိုင်ရာ network တွေကိုဖန်တီးနိုင်သလိုအလုပ်ရှာလို့ကောင်းတဲ့နေရာတစ်ခုလည်းဖြစ်ပါတယ်အဲ့တော့ linkin account တခုဖွင့်မှပြီးရင်ကိုယ့်ရဲ့ linkin profile link ကိုအလုပ်လျှောက်လွှာမှာထည့်သွင်းဖို့အတွက်မဖြစ်မနေလိုအပ်ပါတယ် linkin ထည့်ပြီးသွားပြီဆိုရင်တော့နောက်ထပ်ဖော်ပြပေးရမှာကတော့လိပ်စာဖြစ်ပါတယ်ကိုယ့်ရဲ့လိပ်စာကိုဖော်ပြတဲ့အခါမှာအများကြီးအရှိလျားပြီးတော့ဖော်ပြစရာမလိုဘူးအဓိကဖော်ပြပေးရမှာဒီအခန်းနံပါတ်ရဲ့လမ်းရဲ့နောက်ပြီးွားတဲ့အခါမှာမြို့ရဲ့ country ရဲ့ဆိုရင်ရပြီဖြစ်ပါတယ်လိပ်စာဖော်ပြပြီးသွားပြီဆိုရင်တော့အကယ်၍များဤပညာကျွမ်းကျင်တဲ့သူတွေကိုယ့်ရဲ့ portfolio ကို website မှာဖန်တီးထားတဲ့သူမျိုးရှိရဆိုရင်တော့ကိုယ့်ရဲ့ portfolio website ကိုထည့်ပြီးတော့ဖော်ပြပေးရမှာဖြစ်ပါတယ်အကယ်၍များကိုကကိုယ့်ရဲ့ portfolio ကို website မှာဘယ်လိုလုပ်ရမလဲမသိဘူးမဖော်ပြထားတဲ့သူမျိုးဆိုရင်တော့ကိုယ့်ရဲ့ portfolio ကို presentation file အနေနဲ့ဖန်တီးပြီးတော့ဒီပေါ့အလုပ်လျှောက်လွှာ email ပို့တဲ့အခါမှာ attach ထည့်တွင်းပြီးတော့ email ပို့ပေးလိုက်ရမှာဖြစ်ပါတယ်အဲ့တော့ portfolio ကိုဘလိုမျိုးဖန်တီးရလဲ portfolio ဆိုတာကဘာလဲဆိုတာ ਨੇ ပတ်သက်ပြီးတော့ကဲအရှိရဗီဒီယိုတွေမှာပြောပြထားခဲ့တယ်အဲ့ဒါလေးတွေကိုပြန်ပြီးတော့ကြည့်လို့ရပါတယ်ဆက်သွယ်ရမယ့်လိပ်စာတွေကိုဖော်ပြပြီးတဲ့အခါမှာဆက်ပြီးတော့ဖော်ပြပေးရမယ့်အရာကတော့ summary ပဲဖြစ်ပါတယ် summary ကိုဘာကြောင့်ဖော်ပြရလဲဆိုရင်ကေရိုရေရဲ့အလုံးနဲ့ပတ်သက်ပြီးတော့အတွေ့အကြုံတွေရလတ်တွေပြီးတော့ experience years တွေကိုအတူတူဖော်ပြလို့ရတဲ့အတွက်ဖော်ပြတာပဲဖြစ်ပါတယ် summary ကိုကေရိုရေက3ချောင်းကနေ၅ချောင်းအတွင်းမှာရေးသားဖော်ပြမှာဖြစ်ပြီးတော့အဓိကပါဝင်ရမယ့်အချက်၄ချက်ပဲရှိပါတယ်ပထမတစ်ချက်ကတော့ကေရိုရဲ့ experience years နဲ့ position တွေပါအဲ့တော့ကေရိုရဒီဘလို position မျိုးမှာဘယ်နှစ်နှစ်အလုပ်လုပ်ခဲ့တယ်ဆိုတာကိုအကျဉ်းဆုံးဖော်ပြမှာဖြစ်ပါတယ်ဒုတိယအချက်အနေနဲ့ကတော့ key skills တွေပါအဲ့တော့လူတွေမှာက skills တွေအများကြီးရှိတတ်တယ်ဒါပေမဲ့ကေရိုရဒီအခုရှောက်မယ့်အလုပ်နဲ့နီးစပ်တဲ့ကိုက်ညီမှုရှိတယ် key skills တွေကိုပဲဖော်ပြပါဘလို hard skill တွေရှိတယ်ဘလို soft skill တွေရှိတယ်ဆိုတာပါအဲ့တော့ skills မှာ hard skill ရဲ့ soft skill ရဲ့ရှိရလို့ okay အရှိရဗီဒီယိုတွေမှာပြောပြထားခဲ့တယ် hard skill ဆိုတာကလုပ်ငန်းနဲ့သက်ဆိုင်တဲ့ကွန်ပျူတာသုံးတတ်တာတို့ English ကပြောတတ်တာတို့စတဲ့ skills တွေပါ soft skill ဆိုတာကတော့ကိုယ့်ရဲ့ပင်ကိုစွမ်းရည်ဖြစ်တဲ့အဖွဲ့အစည်းနဲ့အလုပ်လုပ်တတ်တာတို့နောက်ပြီးွားတဲ့အခါမှာစက်သွေးစွမ်းရည်ကောင်းမွန်တာတို့စတဲ့အရာတွေပဲဖြစ်ပါတယ် okay အဲ့တော့ဒီ skill နဲ့ပတ်သက်ပြီးတော့အသေးစိတ်ပြန်ပြီးတော့လေ့လာလို့ရဆိုရင်ကဲအရှိရဗီဒီယိုတွေပြန်ကြည့်လို့ရတယ်ဒါအပြင်ကေ source key နဲ့ပတ်သက်တဲ့စာအုပ်လေးတအုပ်လေးရေးသားထားတယ်အဲ့စာအုပ်လေးမှာထပ်ပြီးတော့လေ့လာလို့ရပါတယ်
โอเคအဲ့တော့ဒီ key skills တွေကိုဖော်ပြတဲ့အခါမှာအစားချောင်းပုံစံနဲ့ပြည့်ပြည့်အောင်အလိုအပ်တဲ့ဟာပဲအတူတူဖော်ပြရမယ်။နောက်ပြီးတော့စောင့်ရန်ရှောင်ရန်ရှိပါတယ်။အဲ့ဒါကတော့ဘာလဲဆိုရင် password တွေကိုရှောင်ရမှာပါ။ password ဆိုတာကပုံမှန်လုပ်ငန်းအလုပ်လျှောက်လွှာရေးတဲ့အခါမှာထည့်သွင်းရေးလို့ရှိရစကားလုံးတွေပေါ့။ကျွန်မကအလုပ်လုပ်တဲ့အခါမှာ energetic ဖြစ်ပါတယ်။ innovative ဖြစ်ပါတယ်။ creative ဖြစ်ပါတယ်။စတဲ့စကားလုံးတွေဖြစ်ပါတယ်။ဆိုတော့တခြားတယောက်ကလည်းဒီစကားလုံးတွေထည့်သွင်းရေးမယ်။ခေရိုးကလည်းဒီစကားလုံးတွေထည့်သွင်းရေးမယ်ဆိုရင်ဒီအလုံးလျှောက်လွာကိုဖတ်တဲ့သူကတခါလာလဲဒါပဲတခါလာလဲဒါပဲဖြစ်တဲ့အတွက်ကိုယ့်ရဲ့အလုံးလျှောက်လွာကိုအများနည်းတူပဲသဘောထားမယ်ညီးငွေ့မယ်အဲ့အတွက်သူစိတ်ဝင်စားမှုရှိမှာမဟုတ်ပါဘူး။ကံဆိုရင်ဒီအလုံးလျှောက်လွာကိုဆက်ပြီးတော့ဖတ်မှာမဟုတ်တော့ဘူး။အဲ့အတွက်ဒီ password တွေကိုရှောင်ကြည့်ရမှာဖြစ်ပါတယ်။အဲ့တော့password ကိုရှောင်ကြည့်ရမယ်ဆိုပေမဲ့အဲ့စကားလုံးတွေကိုတွေ့ဝှိုက်ပြီးတော့ဖော်ပြလို့ရပါတယ်။ဥမာအနေနဲ့ကိုက team one အကောင့်နဲ့သူတယောက်ဖြစ်ပါတယ် team one နဲ့အလုပ်လုပ်နိုင်ပါတယ်လို့မဖော်ပြဘဲနဲ့ကျမကပြီးခဲ့တဲ့အလုပ်မှာတော့ကျမရဲ့ဌာနနဲ့တခြားသောဘယ်ဌာနနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်မှုဘာကိုလုပ်ခဲ့ပြီးတော့ရလဘလောက်ထွက်ပေါ်လာပါတယ်အဲ့လိုမျိုးရေးသားတာဒီ team one အကောင့်တာကိုပဲဖော်ပြလို့တာဖြစ်တယ်ဒီနှစ်ခုကသဘောတရားချင်းတူတယ်ဒါပေမဲ့ password ပုံစံမဖြစ်အောင်တော့ဖော်ပြမှာဖြစ်ပါတယ်နောက်ထပ်ရှောင်ရှားရမယ့်စကားလုံးတွေရှိပါသေးတယ်ဒါကတော့ flash နဲ့ cliche လို့ခေါ်တဲ့စကားလုံးတွေပါပြောရမယ်ဆိုရင်ဒီ check ကအလှဆင်ပြီးဖော်ပြတဲ့စကားလုံးတွေပါ hard work ဖြစ်တယ်လို့နောက် workaholic ဖြစ်တယ်လို့နောက်တစ်ခုကကြတော့ think outside the box ပေါ့နော်ဘောင်းအပြင်ဘက်ကတွေးတတ်တယ်ဘာညာတော့အဲ့ဒါတွေကိုတော့ထည့်သွင်းဖော်ပြစရာမလိုပါဘူးအဲ့တော့အကယ်၍များကိုရေးသားထားတဲ့အလုံးလျှောက်လောက်မှာဒီလိုစကားလုံးတွေပါနေခဲ့တယ်ဆိုရင်ဘယ်လိုမျိုးရှာပွေးရမလဲဘယ်လိုမျိုးဖယ်ထုတ်ပြရမလဲပေါ့နော် Google ကိုသွားပြီးတော့ resume cliche and backward to apply လို့ရိုက်ထည့်လိုက်ပါအဲ့လိုရိုက်ထည့်လိုက်တဲ့အခါကျရေဒီမှာ backward နဲ့ cliche ဆိုင်ရာစကားလုံးအသုံးနှုန်းတွေပေါ်လာပါလိမ့်မယ်အဲ့ဒီစကားလုံးအသုံးနှုန်းတွေအားလုံးကကိုရဲ့ resume ထဲမှာပါနေရဆိုရင်ဖယ်ထုတ်ပြရမှာဖြစ်ပါတယ်ဒီ summary ထဲမှာတတိယဖော်ပြရမယ်အချက်ကတော့ကိုရရှိခဲ့တဲ့ရလတ်တွေကိုကနန်းနေနဲ့ဖော်ပြပေးရမှာဖြစ်ပါတယ်ပြောရမယ်ဆိုရင်တော့ Marshall Abel Metric လို့ခေါ်ပါတယ်အဲ့တော့ကိုကကျမအလုပ်အရင်ပြီးခဲ့တဲ့အလုပ်မှာတော့အလုပ်တွေမှာအောင်မြင်မှုများရရှိအောင်လုပ်ဆောင်ခဲ့ပါတယ်လို့ပြောရင်ဘယ်သူမှစိတ်ဝင်စားပါဘူးဘာလို့လဲဆိုတော့သူများတွေလည်းဒီစကားလုံးကိုသုံးပြီးပဲပြောမှာဖြစ်ပါတယ်အထူးသဖြင့် International အလုပ်တွေကိုရှောက်တဲ့ခါမှာကျမအရင်လုပ်တွေမှာအောင်မြင်အောင်လုပ်ဆောင်ခဲ့ပါတယ်ဆိုရင်ပို့ပြီးတော့စိတ်ဝင်စားပါဘူးအဲ့အတွက်သူတို့စိတ်ဝင်စားတဲ့အရာသည်တီးကြတဲ့ကဏ္ဍနဲ့ဖော်ပြတဲ့အရာတွေဖြစ်ပါတယ် measurable metric လို့ခေါ်ပါတယ်ဥပမာအနေနဲ့ကျမသည်ပြီးခဲ့သောအလုပ်မှာ beta ဝင်နဲ့စတင်ဝင်ရောက်ပြီးတော့လုပ်ဆောင်မှုတွေလုပ်ခဲ့တဲ့အခါမှာတစ်နှစ်အတွင်းမှာရလတ်အနေနဲ့ဘနေရာဂိုင်တော့သို့မဟုတ်ကဏ္ဍအနေနဲ့ပေါ့နော်ဘနက်ဆာဒါမှမဟုတ်ရင်ငွေအမောက်အနေနဲ့ဘလောက်အထိတိုးတက်မှုရရှိအောင်လုပ်ဆောင်နိုင်ခဲ့ပါတယ်စသဖြင့်ဖော်ပြပေးရမှာဖြစ်ပါတယ်အဲ့တော့ summary မှာအဲ့လိုမျိုး measure even metric ကိုကျတို့ကနှစ်ခုသုံးခုလောက်သုံးပြီးတော့ထည့်သွင်းဖော်ပြပေးရမှာပါအဲ့ဒါကတကယ်ကိုမှနိုင်ငံတကာကအလုပ်တွေကိုရှောက်တဲ့ခါမှာအလုပ်ရနိုင်ခြင်းများတဲ့ key point တွေပဲဖြစ်ပါတယ်။ Okay အဲ့ဒါပြီးသွားပြီဆိုရင်တော့ summary မှာနောက်ထပ်ဖော်ပြပေးရမယ်။နံပါတ်လေးအချက်ကတော့ကိုယ့်ရဲ့ career goals ပါ။ကိုယ့်ရဲ့ career goals ကိုမှအခုရှောက်ထားတဲ့အလုပ်နဲ့ဘလောက်ကိုက်ညီမှုရှိတယ်ဆိုတာကိုဆက်ဆက်ဖော်ပြပေးရမှာဖြစ်ပါတယ်။အဲ့ဒီလေးချက်ကိုနော်စာချောင်းရင်၃ချောင်းသို့မဟုတ်စာချောင်းရင်၅ချောင်းနဲ့ထိထိမိမိရေးသားထားတဲ့ summary ကိုကီရိုရီရဲ့ resume မှာထည့်သွင်းပြီးတော့ရေးရမှာဖြစ်ပါတယ် summary ပြီးသွားတဲ့အခါမှာဆက်ပြီးတော့ဖော်ပြပေးသွားမယ့်အကြောင်းအရာကတော့ professional skill scanner ပဲဖြစ်ပါတယ်ဒီနေရာမှာတော်တော်များများအမှားလုပ်လို့ရှိကြပါတယ် summary ပြီးသွားတဲ့အခါကျရင်တချို့ကဒီကိုယ့်ရဲ့ personal data တွေကိုဖော်ပြလို့ရှိတယ်။ဥပမာအနေနဲ့ကိုကကိုယ့်ရဲ့ nationality တွေ NRC နံပါတ်တွေအဲ့ဒါတွေကလုံးဝလုံးဝမလိုအပ်ပါဘူး။တချို့ကြတော့လေကိုယ့်ရဲ့ education နဲ့ဆိုင်တဲ့အချက်အလက်တွေကိုဖော်ပြပါရတယ်။ဥပမာအနေနဲ့ကိုကပညာရေးဆိုင်ရာနယ်ပယ်မှာအတွက်သက်ဆိုင်တဲ့အရာတခုကိုရှောက်ထားမှုဆိုရင်တော့ဒါကမှန်ကောင်းမှန်လိမ့်မယ်။ဒါပေမဲ့ကျတို့ကအခုအလုံးလျှောက်တာဖြစ်ပါတယ်။အလုံးလျှောက်တာဖြစ်တဲ့အတွက်အလုံးနဲ့သက်ဆိုင်တဲ့အရာကိုဦးစားပေးပြီးဖော်ပြမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်ကေရိုတွေအလုတ်လျှောက်လိုက်တဲ့အခါမှာကေရိုတွေအလုတ်လျှောက်လွာကိုဖတ်မဲ့ hiring manager တယောက်ကသူဒီအလုတ်လျှောက်လွာကိုကြည့်တဲ့အချိန်က9စက္ကန့်ပဲရှိပါတယ်
အဲ့90စက္ကန့်ပြီးသွားတဲ့အခါမှာသူကဒီအလုံးရှောက်လာကိုစက်ဖတ်တဲ့မဖတ်တဲ့ကိုစဉ်းစားတာဖြစ်ပါတယ်အဲ့အတွက်ဂီရိုတွေမှာတကယ်ကိုသူတို့ခေါ်နေတဲ့အလုံးနဲ့ကိုက်ညီမှုရှိတယ်ဆိုတာကိုဖော်ပြနိုင်မဲ့အချက်အလက်တွေကိုထိတ်ဆုံးမှတင်ရရမှာဖြစ်ပါတယ်ဒါကြောင့်မို့ summary ပြီးတာနဲ့ကိုယ့်ရဲ့ professional skills တွေကိုဖော်ပြမှာဖြစ်ပါတယ်ကိုယ့်ရဲ့ professional skills တွေကိုဖော်ပြပြီးငါဒီမင်းတို့ခေါ်နေတဲ့အလုံးနဲ့ဘလောက်ကိုက်ညီမှုရှိတယ်ဆိုတာကိုပေါ်လွင်အောင်ရေးသားမှာဖြစ်ပါတယ်အဲ့တော့ professional skills ကလည်းကိအရှိမပြောခဲ့သလိုပဲတပိုင်းခွဲပါမယ် hard skill နဲ့ soft skill ပါ hard skill ကိုအရင်ဆုံးရေးပါဥပမာအနေနဲ့ကိုက social media management အနေနဲ့အလုပ်လျှောက်တယ်ဆိုရင်ကိုယ့်ရဲ့ hard skill နေရာမှာကိုmanagement လုပ်နိုင်တဲ့ platform တွေပါရမယ်ပြီးသွားပြီဆိုရင်ကိုထပ်ပြီးတော့လုပ်နိုင်တဲ့ video editing တို့ design တို့အဲ့နည်းပညာတွေပါဝင်ရမယ်နောက်ပြီးသွားတဲ့အခါရုံးပိုင်းနဲ့ပတ်သက်ပြီး Microsoft နောက် Google စတဲ့ကိုလုပ်နိုင်တဲ့ဟာတွေကိုဖော်ပြပေးရမယ်နောက်ပြီးသွားတဲ့အခါမှာ tools တွေဖော်ပြလို့ရပါတယ်။ဥပမာအနေနဲ့ design မိုင်းဆိုရင် Canva Do ကိုသုံးတတ်တယ်။ Video editing ဆိုရင် CapCut ရတယ်။စသဖြင့် tools တွေကိုဖော်ပြပါ။ပြီးသွားရင် language တွေကိုဖော်ပြပါ။ language အနေနဲ့ဆိုရင်တော့ကိုသည်ဘယ်ဘာသာစကားကိုဘယ် level အထိပြောနိုင်နေဆိုတာကိုဖော်ပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ပြီးသွားရင် Giro soft skill တွေကိုဖော်ပြမှာဖြစ်ပါတယ်။ soft skill တွေကလည်း Giro အခုရှောက်တဲ့အလုံးနဲ့ကိုက်ငီနီးစပ်တဲ့ soft skill တွေကိုဖော်ပြပါ။ဥပမာနဲ့ကိုက social media management အတွက်ရှောက်ထားရဆိုရင်ကို့မှာရှိတဲ့ soft skill တွေ teamwork နဲ့အလုပ်လုပ်တဲ့ဟာရှိရမယ်။နောက်ပြီးသွားရဆိုရင် creative ဖြစ်တဲ့ soft skill ရှိရမယ်။နောက်ပြီးသွားတဲ့ခါကျရင် time management ကောက်ရမယ် problem solving ကောက်ရမယ်ဒီလို soft skill တွေကိုထည့်သွင်းဖော်ပြမှာဖြစ်ပါတယ် professional skills တွေဖော်ပြပြီးသွားတဲ့ခါမှာဆက်ပြီးဖော်ပြပေးသွားမှာကတော့ work experience ပဲဖြစ်ပါတယ်အဲ့တော့ work experience ကိုဖော်ပြတဲ့ခါမှာကျတို့တွေလက်ရှိလုပ်နေတဲ့အလုပ်ကစပြီးတော့မှတဖြည်းဖြည်းနဲ့ခိုးအရင်ကအလုပ်တွေရှိကိုဆက်သွားပြီးဖော်ပြမှာဖြစ်ပါတယ် work experience ကိုဖော်ပြတဲ့ခါမှာကျတို့တွေဒီကျတို့တွေအလုပ်လုပ်နေတဲ့ company ပြီးသွားရဆိုကိုလုပ်လုပ်နေတဲ့ position ပြီးသွားတဲ့အခါမှာ periods ကိုဖော်ပြမှာဖြစ်ပါတယ်။ဥပမာဘဏ္ဍလာဘဏ္ဍခုနှစ်ကစဝင်နေအခုလက်ရှိလုပ်နေတော့ဆိုရင် present ပေါ့မဟုတ်ဘူးပြီးသွားပြီဆိုရင်ဘဏ္ဍလာဘဏ္ဍခုနှစ်မှာတော့အလုပ်ထွက်လိုက်တယ်ဒီလိုမျိုးဖော်ပြပေးရပါမယ်ပြီးသွားတဲ့အခါမှာကြာမှာသူ့ရဲ့အောက်မှာကိုအလုပ်လုပ်ခဲ့တဲ့ဌာနကိုတာဝန်ယူခဲ့တဲ့အလုပ်ဒီမှာကိုလုပ်ခဲ့တဲ့ project ဒီအောင်မြင်အောင်လုပ်နိုင်တဲ့ measure even metric တွေဒါတွေကိုဖော်ပြပေးသွားမှာဖြစ်ပါတယ်သူဒီလေစကြောင်းရည်၃ချောင်းကနေ၅ချောင်းအတွင်းကိုပဲအများဆုံးဖော်ပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ work experience ကိုဖော်ပြပြီးတဲ့အခါမှာဆက်ပြီးတော့ဖော်ပြပေးရမှာကတော့ကိုယ့်ရဲ့ပညာရေးဆိုင်ရာအချက်အလက်တွေကိုဖော်ပြပေးရမှာဖြစ်ပါတယ်။ education မှာဖော်ပြဖို့အတွက်ကိုရရှိခဲ့တဲ့အမြင့်ဆုံးပွဲကနေစထည့်ပြီးတော့ဖော်ပြပေးရမှာဖြစ်ပါတယ်။တချို့ကတော့ဒီ education ကဏ္ဍမှာကိုရရှိခဲ့တဲ့ degree တွေကိုပဲဖော်ပြပြီးတော့ certification ဆိုပြီးကဏ္ဍထပ်ခွဲတဲ့အဲ့ကဏ္ဍမှာကိုရရှိခဲ့တဲ့ certificate လက်မှတ်တွေကိုဖော်ပြလေရှိပါတယ်။ဒါကတော့ကိုကြိုက်နှစ်သက်သလိုဖော်ပြလို့ရပါတယ်အရေးကြီးတာကတော့အခုရှောက်မဲ့လုပ်ငန်းနဲ့ကိုက်ညီမှုရှိတဲ့လက်မှတ်တွေကိုပဲအဓိကထည့်သွင်းဖို့အတွက်လိုအပ်တာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ education ကိုဖော်ပြဖို့အတွက်ဆိုရင်ကိုရရှိခဲ့တဲ့ degree တွေရဲ့နာမည်ပါရမယ်ပြီးတော့အဲ့ degree ပေးအပ်ခဲ့တဲ့ကျောင်းနာမည်ပါရမယ်အဲ့ degree ရရှိဖို့အတွက်ကိုတက်ရောက်ခဲ့တဲ့ period ပါဝင်ရမှာဖြစ်ပါတယ် education ကဏ္ဍပြီးသွားပြီဆိုရင်တော့ဆက်ပြီးဖော်ပြပေးရမှာက award and honor ဆိုတဲ့ကဏ္ဍပဲဖြစ်ပါတယ်အဲ့တော့ကိုရရှိခဲ့တဲ့စုတစိတ်တွေဂုဏ်ပြုလက်မှတ်တွေရှိရင်ထည့်လို့ရပါတယ်ဒါပေမဲ့အခုရှောက်မဲ့အလုံးနဲ့ကိုက်ညီမှုရှိတဲ့လိုအပ်တဲ့ဒီလက်မှတ်တွေစုတစိတ်တွေကိုပဲထည့်ပေးရမှာဖြစ်ပါတယ်တခြားမလိုအပ်တဲ့စုတစိတ်တွေလက်မှတ်တွေထည့်စရာလုံးဝလုံးဝမလိုအပ်ပါဘူးအဲ့တော့ကိုရရှိခဲ့တဲ့ award and honor တွေထည့်ဖို့အတွက်ဆိုရင်တော့ဒီလက်မှတ်ရရှိခဲ့တဲ့လရဲ့ခုနှစ်ကပြီးတော့ကိုရရှိခဲ့တဲ့စုတစိတ်ဒါမှမဟုတ်ရင်ဂုဏ်ပြုလက်မှတ်ရဲ့နာမည်ကိုထည့်သွင်းဖော်ပြပေးရမှာဖြစ်ပါတယ် award and honor ကဏ္ဍပြီးသွားပြီဆိုရင်တော့ဆက်ပြီးဖော်ပြပေးရမှာက interest and hobby ဆိုတဲ့ကဏ္ဍပဲဖြစ်ပါတယ် interest and hobby ဆိုတဲ့ကဏ္ဍကတော့နည်းနည်းလေးအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုရင်ကျတို့ရဲ့စိတ်ဝင်စားမှုတွေဝါသနာတွေကကျတို့ရဲ့ personality တွေကိုဖော်ပြနေတဲ့အတွက်ကြောင့်မလို့ပဲဖြစ်ပါတယ်ဥပမာကေကအသင်းအဖွဲ့နဲ့ကစားရတဲ့အားကစားနည်းတွေဖြစ်တဲ့ဘောလုံးကစားနည်းကိုစိတ်ဝင်စားတယ်လို့ဖော်ပြခဲ့ရဆိုရင်ကေကအသင်းအဖွဲ့နဲ့အလုပ်လုပ်ရတာကြိုက်တဲ့သူအသင်းအဖွဲ့နဲ့အလုပ်လုပ်နိုင်စွမ်းရည်ရှိတဲ့သူလို့သတ်မှတ်နိုင်မှာဖြစ်ပါတယ်ဒါ့အပြင်ကေက
ခီးသွားတာကြိုက်နှစ်သက်တယ်ဘေးဒီတွေကိုဖြည့်ရှင်းရတာကြိုက်နှစ်သက်တယ်လို့ဖော်ပြခဲ့တယ်ဆိုရင်ကေကအသစ်ဆန်းနေရှာဖွေရတာကြိုက်တဲ့သူပြဿနာတွေကိုဖြည့်ရှင်းရတာကြိုက်နှစ်သက်တဲ့သူပြဿနာတွေဖြည့်ရှင်းနိုင်တဲ့ဆိုရင်ကောင်းမွန်တဲ့သူလို့သတ်မှတ်နိုင်မှာဖြစ်ပါတယ်အဲ့တော့ကေရောရဲ့ personality တွေကကေရောရဲ့ interest and hobby မှာတက်ရောက်မှုရှိနေပြီးတော့ကေရောတွေကိုအလုတ်ခန့်ထားမဲ့သူဒီကေရောတွေကဘလိုမျိုး personality ဘလိုမျိုး skills တွေရှိတယ်အဲ့တော့အခုခန့်ထားမဲ့အလုတ်နဲ့ကိုင်းညီမှုရှိမရှိကိုသုံးသပ်ကြမှာဖြစ်ပါတယ်ဒါအပြင်ကေရောရဲ့ဒီ interest and hobby ဆိုတဲ့ခန္ဓာကကေရောအပေါ်မှာဖော်ပြခဲ့တဲ့ professional skills ဆိုတဲ့ခန္ဓာနဲ့ဓာတ်ရိုက်သွားပြီးတော့ချိတ်ဆက်မှုရှိပါတယ်ဥမာပြောပြရမယ်ဆိုရင်ကီရိုတွေအခုရှောက်ထားမဲ့အလုတ်ကအသင်းဖွဲ့နဲ့အလုတ်လုပ်တဲ့စွဲရည်ကိုအဓိကလိုအပ်တဲ့အလုတ်တစ်ခုဖြစ်တယ်ဆိုပါစို့ကီရိုတွေကလည်းအလုတ်ရဖို့အတွက်ကိုယ့်ရဲ့ source key နေရာမှာအသင်းဖွဲ့နဲ့အလုတ်လုပ်နိုင်တဲ့စွဲရည်ရှိပါတယ်ဆိုပြီးတော့ရေးထားလိုက်တယ်။ဒါပေမဲ့ interest and hobby ဆိုတဲ့ခန္ဓာလည်းရရောကီရိုတွေကစာရေးရတာစိတ်ဝင်စားတယ်။စာဖတ်ရတာကြိုက်နေတတ်တယ်။တယောက်ထင်းနေရတာပို့ပြီးတော့သဘောကျတယ်။စသဖြင့် introvert ဆန်နဲ့စိတ်ဝင်စားမှုတွေဝါသနာတွေရှိနေတာကိုဖော်ပြခဲ့မယ်ဆိုရင်ကီရိုရဲ့ဒီအလုတ်လျှောက်လွာကိုစစ်ဆေးရတဲ့သူကချက်ချင်းတန်းပြီးတော့အသိမှာဖြစ်ပါတယ်အပေါ်မှာတော့အသင်းဖွဲ့နဲ့အလုတ်လုံနိုင်တဲ့ source key ရှိရလို့ပြောတယ်တကယ်တကယ် interest and hobby ကြရောကီရိုတွေကတတိတသက်နေတတ်တဲ့ introvert လူအမျိုးအစားတွေဖြစ်တယ်ဆိုရင်ကီရိုတွေဒီအပေါ်မှာ source key ခန္ဓာမှာလိမ့်လည်ပြီးဖော်ပြခဲ့ရဆိုတာကိုပေါ်လွင်နေမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ကီရိုတွေက skills ညာတွေကိုရေးတဲ့အခါမှာကိုယ်မှာအမှန်တကယ်ရှိပြီးတော့အလုတ်နဲ့ကိုက်ညီမှုရှိရ skills တွေကိုပဲရိုးရိုးတတ်တာနဲ့ရေးပါလုံးဝလိမ်လည်ပြီးရေးတာမလုပ်ပါနဲ့နောက်ပြီးတော့အဲ့ skills ကဏ္ဍနဲ့ interest and hobby ရဲ့ချိတ်ဆက်မှုကိုနားလည်သဘောပေါက်နေဖို့အတွက်လည်းလိုအပ်တာဖြစ်ပါတယ်အဲ့တော့ interest and hobby ကဏ္ဍပြီးသွားရင်ဆက်ပြီးဖော်ပြပေးရမှာကတော့ reference ဆိုတဲ့ကဏ္ဍပဲဖြစ်ပါတယ်ဒီကဏ္ဍကတော့ကိုယ်လျှောက်တဲ့အလုတ်ကတောင်းဆိုမှုရှိတဲ့အခါမှသာလေထည့်သွင်းပြီးဖော်ပြပေးရမှာဖြစ်ပါတယ် reference ရဲ့အဓိကသဘောတရားကတော့ကီရိုတွေအပေါ်က work experience မှာဖော်ပြပေးခဲ့တယ်ကီရိုတွေကဘယ်ကုမ္ပဏီမှာဘယ်အလုပ်တွေလုပ်ခဲ့ပြီးတော့ဘယ် position နဲ့ဘယ်လိုအောင်မြင်မှုတွေရရှိခဲ့ပါတယ်ဆိုတာဒီတကယ်ပဲမှန်ကန်ကြောင်းအဲ့ကုမ္ပဏီမှာလုပ်ခဲ့စဉ်ကကိုယ့်အထက်လူကြီးရဲ့လက်မှတ်ထောက်ခံချက်ကိုပြန်တောင်းခိုင်းတာပဲဖြစ်ပါတယ်အဲ့တော့ reference နေရာမှာဆိုရင်ကိုယ့်ကိုထောက်ခံချက်ပေးမဲ့လူရဲ့နာမည် company ရဲ့နာမည် position ရဲ့နာမည်ပြီးသွားတဲ့အခါမှာသူ့ကိုဆက်သွယ်လို့ရမယ်ဖုန်းနံပါတ်ကဲ email ရဲ့နဲ့သူ့ရဲ့လက်မှတ်လိုအပ်တာပဲဖြစ်ပါတယ်အဲ့တော့ reference ကတော့ဒီကိုယ်အလုပ်လျှောက်တဲ့လုပ်ငန်းကမတောင်းရင်ထည့်စရာလုံးဝမလိုအပ်ပါဘူးများသောအားဖြင့် reference ကို CV နေရာမှာသာအဓိကအသုံးပြုတာဖြစ်ပြီးတော့ဒီပညာရေးဆိုင်ရာလျှောက်ထားမှုတွေအတွက်မှသာလင်ဒီကိုယ့်ရဲ့ cyber sadan နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ professor ရဲ့ထောက်ခံချက်ကိုတောင်းခိုင်းမှုအတွက်အဓိကအသုံးပြုတာဖြစ်ပါတယ်နိုင်ငံတကာဆိုင်ရာအလုပ်လျှောက်ထားမှုတွေအတွက် professional ကြပြီးတော့အလုပ်ရနိုင်ခြင်းများတဲ့ resume တစ်စောင်ကိုဘလို့ format တွေနဲ့ဘလို့အချက်လက်တွေပါဝင်ထည့်သွင်းပြီးတော့ရေးသားရမယ်ဆိုတာကိုအရင်ဆုံးပြောပြခဲ့တာဖြစ်ပါတယ်။ရှင်နဲ့အလုတ်လျှောက်လွာတစ်စောင်ရေးသားတော့မယ်ဆိုရင်အထူးသတိထားမယ်ပထမဆုံးအချက်ကတော့အလုတ်လျှောက်လွာမှာဓာတ်ပုံထည့်စရာလုံးဝလုံးဝမလိုပါဘူး။ဒုတိယအချက်အနေနဲ့ကတော့ကိုယ့်ရဲ့အလုတ်လျှောက်လွာမှာရိုးရှင်းတဲ့ design ရိုးရှင်းတဲ့ font နဲ့ color တွေကိုအသုံးပြုရမှာဖြစ်ပါတယ်။ရှုပ်ထွေးတဲ့ design တွေ font တွေ color တွေလုံးဝအသုံးမပြုရပါဘူး။တတိယအချက်အနေနဲ့ကိုယ့်ရဲ့အလုတ်လျှောက်လွာကိုတမျက်နှာထဲနဲ့အပြီးဖော်ပြမှာဖြစ်ပြီးတော့ column တစ်ခုထဲနဲ့ရေးသားတာအကောင်ဆုံးဖြစ်ပါတယ်။အကယ်၍များအချက်လက်တွေများပြလို့ column နှစ်ခုခွဲပြီးဖော်ပြမယ်ဆိုရင်လည်းရှင်းလင်းဆုံးပုံစံနဲ့ဖော်ပြပေးရမှာဖြစ်ပါတယ်။နံပါတ်၄အချက်အနေနဲ့ကတော့ကိုယ့်ရဲ့အလုတ်လျှောက်လွာမှာရေးသားတဲ့စကားလုံးအရေအတွက်ကအနည်းဆုံး485လုံးကနေအများဆုံးစလုံးရေ600အတွင်းရေးသားရမှာဖြစ်ပါတယ်။နံပါတ်၅အချက်အနေနဲ့ကတော့ hiring manager တယောက်ကအလုတ်လျှောက်လွာတစ်စောင်ကိုအရေးဆုံး80စက္ကန့်ပဲကြည့်တာဖြစ်တဲ့အတွက်ကြောင့်မလို့ကို့အတွက်အဓိကဖော်ပြလိုတဲ့အချက်လက်တွေကိုထိတ်ဆုံးကနေဖော်ပြပေးဖို့လိုအပ်တယ်။မလိုအပ်တဲ့ information တွေလုံးဝမသိရပါဘူး။နံပါတ်6အနေနဲ့ကတော့မလိုအပ်တဲ့စကားလုံးတွေဖြစ်တဲ့ဒီ backward to flat to cliché ဆိုင်ရာစကားလုံးတွေလုံးဝမထည့်ရပါဘူး။နံပါတ်9အနေနဲ့ကတော့အလုတ်လျှောက်လွာမှာတည်ကြတဲ့အချက်လက်တွေဖြစ်တဲ့ measure even metric တွေကိုထည့်သွင်းဖော်ပြရပါမယ်။အဲ့ဒါတွေကကိုယ့်ကိုအလုတ်ရစေမဲ့ keyword တွေပဲဖြစ်ပါတယ်။โอเคအဲ့တော့ဒီနေ့ဗီဒီယိုမှာဆိုရင်
နိုင်ငံတကာအလုံးလျှောက်ထားမှုတွေပြုလုပ်ဖို့အတွက် professional ကြတဲ့အလုံးလျှောက်လွားရေးသားမှု format ပုံစံတွေရဲ့တတိထားရမယ့်အချက်လက်တွေအကြောင်းကိုပြောပြပေးခဲ့တာပဲဖြစ်ပါတယ်။ဒီအချက်လက်တွေကနေတစ်စင်းအလုံးလျှောက်ထားမှုဆိုင်ရာတွေမှာတစုံတရာအကျိုးကျေးဇူးတွေရရှိလိမ့်မယ်လို့မျှော်လင့်ပါတယ်။အခုဗီဒီယိုလေးနဲ့ပတ်သက်ပြီးတော့သိချင်တဲ့အကြောင်းအရာတွေမေးချင်တဲ့မေးခွန်းလေးတွေအကြံပေးချက်လေးရှိရဆိုရင်လည်းဗီဒီယိုလေးရဲ့ comment လေးတွေမှာပြောပြထားခဲ့လို့ရပါတယ်။ကြည့်နောက်ထပ်ဗီဒီယိုတွေမှာလည်းလုပ်ငန်းဝင်တွေသက်ဆိုင်တဲ့အကြောင်းအရာတွေ Web productivity ဖြစ်စေမယ့်အကြောင်းအရာတွေ digital skills တွေနဲ့ personal development ဆိုင်ရာအကြောင်းအရာတွေကိုဖော်ပြပေးဦးမှာဖြစ်တဲ့အတွက် KR channel လေးတွေကို like and subscribe နဲ့ follow လုပ်ခဲ့ပေးကြပါဦး။ကြည့်ရှုပေးတဲ့သူအားလုံးကိုအထူး